မင်္ဂလာပါနော်အားလုံးမျိုးတွေမင်္ဂလာပါနော်ဆရာငွေဝင်ကာရာလေးတပုတ်ကိုပြောပြပါမယ်အဲ့ဒီကာရာကိုမပြောပြခင်ကျွန်တော်တို့မြန်မာနိုင်ငံမှာအတော့ကိုလူတီများပြီးတော့တာသနာရောင်ဝါလင်းစီကိုဆန်းဆန်းတမန်ပြုလုပ်ခဲ့တဲ့ရေသေးကြီးတူအကြောင်းကိုအနည်းငယ်ပြောပြပေးပါမယ်နော်ဒီဆရာပြောမဲ့ငွေဝင်ကာရာဟာရေသေးကြီးအဲ့ဒီရေသေးကြီးပေါ့နော်ရေသေးကြီးဥက္ကဏီနဲ့ဆက်ဆက်နေလို့ဒီရေသေးကြီးရဲ့အကြောင်းကိုအနည်းငယ်လေးရှင်းပြပေးပါမယ်မန္တလေးပုံကိုယ်တွေကတော့ရေသေးကြီးဥက္ကဏီဆိုရင်သိကြပါလေ။ဘာကြောင့်လဲဆိုတော့ရေသေးကြီးဥက္ကဏီကမန္တလေးတဝိုက်မှာကျင်းလင်ကျက်စားပြီးတော့အတော့ကိုပဲဟိုဖရာစီဒီကျောင်းတိန်စရဲ့ဇောင်းတန်းစသည်အဖြစ်ရေသေးကြီးကသူ့ပစံနဲ့သူပြုပြင်ခဲ့တယ်တိဆောက်ခဲ့တယ်လှူဒန်းခဲ့တယ်ဇီဒီတွေလည်းတည်ခဲ့တယ်ပေါ့နော်တတော်ကိုများပါတတော်ကိုများတာပါ။မန္တလေးတောင်မှာဆိုရေသေးကြီးဥက္ကဏီရဲ့နာမည်နဲ့ဟိုလူတန်းထားတဲ့ဒဇောင်းတို့ဇောင်းတန်းတို့အများကြီးရှိပါတယ်နော်ရေသိဥက္ကဏီတည်ခဲ့တဲ့ဖရာကြီးလည်းအများကြီးရှိပါတယ်အဲ့တော့ရေသိဥက္ကဏီကဘလို့ထူးခြားလဲဆိုတော့ထူးခြားမှုတွေအများကြီးတွေကတခုပြောပါဆိုရင်တခါတော့ကဒီမိတ်ဆွေပေါ့နော်ဟောခေါ်မှာပေါ့ရဟန်းတန်ခါပါပဲတန်ခါတစ်ပါးပေါ့လေသိမင်းကြောင်းလို့လည်းခေါ်ပါတယ်ဒါပေမဲ့တချို့နေရာတွေမှာတော့မူကွဲတွေဖြစ်နေတာထားပါတော့အခုပြောနေတာပါလဲဆိုတော့ဆရာတော်ကရေသေးကြီးဥက္ကဏီပေါ့နော်ရေသေးကြီးကဆွမ်းနေပေါ့ဘာအဆွမ်းရှိလဲပေါ့ဆိုပြီးတော့ပြောတော့ရေသေးကြီးကခဏစောင့်ပါဆိုပြီးတော့ဘုရားရှင်ရှေ့သွားပြီးတော့ပရိစိတ်တယ်တဲ့ပရိစိတ်တော့ပရိ45ဘက်လောက်စိတ်ပြီးပြန်ဆင်းလာပေါ့နော်ပြန်ဆင်းလာပြီးတော့ခဏနေကြတော့လူတယောက်ကရေသေးကြီးကိုလာပြီးရွှေတင်းကတရားရှိပြားလှူတယ်ပေါ့အာရေသေးကြီးကလည်းဆရာတော်တစ်ခါပြန်ပြောတယ်ဆရာတော်ကဆွမ်းတယ်ပေါ့ဆရာတော်ဘလူးဆွမ်းတယ်ပေါ့ဆရာတော်လည်းပရိသွားစိတ်တယ်ပရိသွားစိတ်တော့မကြဘူးပေါ့နော်ဆရာတော်ကလည်းပဲအာတကမတယောက်ကလာလူတယ်ပေါ့သင်္ကန်းတရားရှိဆုံးလာလူတယ်ပေါ့နော်အဲ့တော့နောက်ပိုင်းဘာလဲဆိုတော့အဲ့ဒီရေသိဥက္ကဏီနဲ့ဒီဆရာတော်ရွတ်တဲ့ကာရာဟာတပုတ်သေးဖြစ်နေတာပေါ့နော်ရေသိဥက္ကဏီကဘလူးလူသားမျိုးလဲဘလူးရေသိကြီးလဲဆိုတော့ရေသိဆိုတော့ဗျာဟိုခချင်းပြောရင်ကုသိုလ်ကောင်းမှုလုပ်တယ်အလူခံနေပေါ့နော်အလူခံနေရေသေးရကြီးစီတခုနဲ့အလူခံနေဟိုးဘခိကဆိုလူကြီးတွေဆိုရေသေးဥက္ကဏီကိုတိတာပေါ့နော်ရေသေးဥက္ကဏီကငွေထူးလုတ်တယ်လို့အင်္ဂလိပ်မင်းတွေကထင်တယ်ဘာကြောင့်လဲဆိုတော့ तू ကလှူဒန်းတာတွေအများများလုံးလို့ရေသေးဥက္ကဏီကိုလေလှူဒန်းတာတွေများလုံးတဲ့အခါကျတော့အာဒီရေသေးကြီးပေါ့နော်ဖုန်းခေါ်အာရေသေးကြီးကိုထောက်လန်းခိုင်းတာပေါ့ရေသေးကြီးကိုမတင်ကားလို့ငွေထူးလုံနေတယ်ထင်ပြီးထောက်လန်းခိုင်းတာဒါပေမဲ့ရေသေးကြီးကိုဘလို့ထောက်လန်းထောက်လန်းရေသေးကရေသေးလုံပဲရေသေးလုံနေတာဟုတ်ထောက်လန်းလို့မရအောင်အဲ့ဒါနဲ့ထောက်လန်းနေသူကဘာလုပ်လဲဆိုရေသေးကြီးနားကိုသွားရေသေးကြီးပေါ့နော်ဒီလိုဒီကြောင်းမဲ့ပေါ့ကျွန်တော်တို့ကတော့ရေသေးကြီးကိုထောက်လန်းနေတာပေါ့ရေသေးကြီးပတ်စံနေရတယ်ဘယ်ရရနေလဲကျွန်တော်တို့ပြောပြပါပေါ့ပြောပြတော့ဟောမင်းတို့သိချင်တာဆိုတော့ရေသေးကြီးကသူတို့ရှိမှာပဲပေါ့နော်မလုပ်လဲဆိုတော့အဲ့ဒီမန္တလေးတောင်ပေါ်မှာပေါ့သူကဂါရာလေးရွတ်တယ်ဂါရာလေးတစ်ပုတ်ရွတ်လိုက်ကြီးစီလေးတစ်ချက်ထုလိုက်ရသေးကြီးကလောက်တာပေါ့နော်အဲ့လိုလောက်တော့မကြဘူးပြဘုရားဦးတိုက်လာပြီရသေးကြီးကိုအာရွှေတွေလူနှောင်းတွေလူလက်ကောက်တွေလူဆွဲချိုးတွေလူအဲ့လိုပဲရသေးကြီးရဲ့လင်ပန်းတွေကိုချပြီးတော့ဖူသွားတာပေါ့နော်ရသေးကြီးကလေအဲ့လိုမျိုးဆွမ်းတယ်ကွဟိုစာပေတွေမှာလည်းအများကြီးရှိတယ်ပေါ့ကျွန်တော်ကကြတော့ဒီအသေးစိတ်တော့မပြောပြနိုင်ဘူးเนาะအဓိကကျွန်တော်မျှဝေချင်တာရေသေးကြီးရွတ်တဲ့ကာရာကိုပဲကျွန်တော်မျှဝေချင်တာဖြစ်ပါเนาะရေသေးကြီးကအလူဒန်းနေလုတ်တယ်ထူးထူးခြားခြားပေါ့နော်ထူးထူးခြားအလူဒန်းနေလုတ်တယ်အရေသေးကြီးရွတ်တဲ့ကာရာလေးကိုကျွန်တော်မျှဝေချင်တာပေါ့နော်ဒီမှာလဲကျွန်တော်ရွတ်ပြသွားမယ်ရွတ်ပြပြီးတော့တော့ကျွန်တော်ရဲ့ဒီပို့အောက်မှာလဲပဲကွန်မန့်မှာကျွန်တော်ကရေသေးကြီးရွတ်တဲ့ကာရာလေးကိုကျွန်တော်ချပေးလိုက်ပေါ့နော်မိတ်ဆွေတို့လဲစိတ်ဝင်စားရင်ရွတ်လို့ရတာပေါ့ဘာဖြစ်ဖြစ်ဟိုကိုဒီကာရာရွတ်လို့ငွေတွေဝင်တယ်ပတ်စံတွေဝင်တယ်လက်တွေရွှင်တယ်ဆိုရင်ကိုရွရချူနှက်တာပေါ့။ဟောပြေကရာလျှောက်ရွတ်နေရတဲ့ဆိုင်ဒီဘေးဒင်းစရာပေးတဲ့ကာရာလေးငါရွတ်ကြည့်မယ်ဆိုရွတ်ကြည့်လို့ငွေတွေဝင်လာရင်လည်းကောင်းတာပေါ့။ရေသေးဥက္ကဏီရဲ့ကာရာဖြစ်တဲ့အတွက်လည်းဟောပို့ပြီးတော့ရေသေးဥက္ကဏီရွတ်တဲ့ကာရာဖြစ်တဲ့အတွက်လည်းပို့ပြီးတော့ကောင်းစေတာပေါ့နော်။အဲ့ဒါပေါ့နော်။အဲ့တော့ဒီကာရာလေးကိုဆရာရွတ်ပြမယ်။ကာရာလေးတစ်ပုဒ်ရွတ်ပြီးတိုင်းအောင်ဆရာကြီးစီတစ်ချက်ကြီးမယ်။အဲ့တော့ဟိုးတော့ကဆရာတင်ထားတာကရသေးကြီးကအဲ့ဒီအလူခံတဲ့ကောင်မှာဒီဝတ္တပိကာရာရွတ်တယ်လို့ဆရာထင်ခဲ့တာပေါ့နော်။ဟောဒီဝတ္တပိကာရာရွတ်မရွတ်ဆိုတာတော့ရသေးကြီးကိုမမီတဲ့အတွက်ဆရာလည်းအတိအကျမပြောနိုင်ပါဘူး။
aku di aku siapa juga mekara cara, tapi nama dia ada cara kita tu, macam itu juga. Jauh sih melu le siapa juga awal, ngui wenai cara ni dapat lu, nale biro, macam itu Yongji julu jah le, lu siapa nyawa bici lah, no, Yongji mu ada cara kita tu, Yongji mana ni tu lupa, cara lu siapa juga awal, no. Raham bahi anda zayan tu kata, amidan wi razan lalitan atula saranan tiba upa tama yamakan tukhatan tarana panamami sin. Raham bahi anda zayan tu kata, amidan wi razan lalitan atula saranan tiba upa tama Yamakan tukaran taranam panama misinam. Araham bahi anda zayan tukaran mitan urasan lalidan adulan saranam tiba ubataman. Yamakan tukaran taranam panama misinam. Araham bahi anda zayan tukaran mitan urasan lalidan adulan Saranam tiba upa tama yamakan tukadan taranam panama panamami sina. Araham bahi anda zayan tukadan amidan urasan lalidan adulan saranam tiba upa tama yamakan tukadan taranam panamami sina. Kalau nak tu cawat alim, no? Oh, di kalau ni kah? Atau gue tuja biro, atau orang macam ni, tukan je jahat ari mana. Tapi orang wah, sabi dia ni jahat tu tu. Selalu dah gue pihaknya awal ari mana. Kalau Yongji jengka, dia jahat tu tu. Mungkin lo Yongji tu, Yusu biro, Wei Wei yang suka lo jahat ari mana. Selalu Bibi tu lelau ni ada sah. Seni dia lelau dah, bukan ni tu siapa ni mana. Karali tak biro juga biro mana. Araham bahi anda zayan tukadan amidan urasan lalidan adulan saranan tiba ubataman yamakan tukadan saranan panama misinan. Siapa lo beri siapa usaha dia? Di jizi mah samari suirara. Di jizi ane nasi lausib. Di jizi ada ni ale suani apa? Ane nasi lausib. Di sama mah biar di beri siapa usaha suirara. Tak mesti apa, aku mah biang tu. Kalau karalisia biang yo biang, no, tichai yo no. Araham bahi anda zayan tukadan amidan, wirasan lalidan adulan sarana tiba ubataman yamakan tukadan sarana panama misina. Araham bahi anda zayan tukadan amidan, wirasan lalidan adulan sarana tiba ubataman yamakan Tukatan, taranam panama misina. Aro, benda kau yua mle, pecin yua mle, peniama yua mle so. Yua mle ni aro, mimi ada ni ama yubo ya. Aro, benda kau yua mle so, mimi, yunai nalau yubo. Mule miamia luji, miamia yubo. Obila, aro. Kuah cemai makan itu julu miao, cemai kau ni luar, cemai kau luar, cemai makan ni luar, cemai makan ni luar. Tapi macam siaga, aje ada kuku jenis ni. Kalau ada bau jubi yang jizi dicetu balu siaga, macam ni, no? Balu macam tu. Jadi ugan ni, kalau jubi yang jizi tu dia lu mata bulu, no? Araham bahi anda zayan tu kadang, amitan urasan, lalidan adudan, saranan tiba ubat tama, yamakan tu kadang. Tarana panama mi sina. Araham bahi anda zayan tukadan amidan. Wirasan lalidan adulan. Sarana tiba ubataman. Yamakan tukadan tarana panama mi sina. Araham bahi anda zayan tukadan amidan. Wirasan lalidan adulan. Sarana tiba ubataman. Yamakan Tukatan taranam panama misina.
Ah, minyak sendiri itu juga. Yuchen dalam juga. Mian-mian wenchen, mian-mian juga. Alu mengusir nafian, cama cama jawab si. Siapa beliin siapa tuan nafian barai. Sudah kumpian tambah muka beliin hobi barai. Siapa pun nama garu, tungnya aku lingat cak cak ni kuku tipi barai.